1992ခုနှစ်ကကချင်ပြည်နယ်ပါကြောင်ဒေသမှာနှင်းပန်းနှိပ်စက်မှုများကြောင့်ကြာဆုံးသွားခဲ့ရတဲ့ ABSDF ကျောင်းသားရဲဝင်များအတွက်26နှစ်ပြည့်အောင်မေးပွဲအခမ်းအနားကိုဒီကနေ့ဖေဖော်ဝါရီလ10ရက်နေ့ကမန္တလေးမြို့မှာပြုလုပ်ခဲ့ပါတယ်။အဲဒီ26နှစ်ပြည့်အောင်မေးပွဲအခမ်းအနားကိုမန္တလေးမြို့ပြည်ကြီးတော်မြို့နယ်ဘုံပြန်တောရကျောင်းတိုင်းမြောက်ရီမင်းကြီးကျောင်းရှိကြာဆုံးကျောင်းသားရဲဝင်များရဲ့အထိတ်မှတ်ရင်းမြစ်မှာကျင်းပပြုလုပ်ခဲ့ပြီးအခမ်းအနားကိုနှင်းပန်းနှိပ်စက်ခံခဲ့ရပြီးပြန်လည်လွတ်မြောက်လာခဲ့တဲ့ကျောင်းသားရဲဝင်များကြဆုံသွားခဲ့ရတဲ့ကျောင်းသားရဲဝင်များရဲ့မိသားစုဝင်များနိုင်ငံရေးအဖွဲ့အစည်းများတက်ရောက်ခဲ့ကြပါတယ်။အခမ်းအနားမှာ1992ခုနှစ်ကမြန်မာပြည်မြောက်ပိုင်းကချင်ပြည်နယ်ပါကြောင်ဒေသမှာကျောင်းသားရဲဘော်ချင်းချင်းစစ်ထောက်လန်းရေးဟုဆွဆွဲကညှဉ်းပန်းနှိပ်စက်မှုများကြောင့်ကြဆုံသွားခဲ့ရတဲ့ကျောင်းသားရဲဝင်များနဲ့ပတ်သက်ပြီးကျူးလွန်ခဲ့သူများအနေနဲ့ ABSDF ရဲ့ဂုံတိုက်ခါအတွက်တာဝန်ယူမှုအပါအဝင်အမှန်တရားကိုဖော်ထုတ်ဝန်ခံသင့်ပြီဖြစ်ကြောင်းနဲ့အဆိုပါဖြစ်စဉ်များပေါ်တာဝန်ရှိနေတဲ့ ABSDF မှတာဝန်ရှိသူများအနေနဲ့ကျူးလွန်သူများကိုဖော်ထုတ်အရေးယူမှုများပြုလုပ်သင့်တယ်လို့မြောက်ပိုင်းပြန် ABSDF ကျောင်းသားရဲဝင်များကပြောကြားခဲ့ပါတယ်။1992ခုနှစ်ပြည်ထောင်စုနေမှာကချင်ပြည်နယ်ပါကြောင်ဒေသမှာကျောင်းသားရဲဘော်အချင်းချင်းနှင်းပန်းနှိပ်စက်မှုများကြောင့်ကြာဆုံးသွားခဲ့ရတဲ့ ABSDF ကျောင်းသားရဲဝင်များတွင်26နှစ်ပြည့်အောင်မေပွဲအခမ်းအနားကိုရှစ်လေးလုံးပါတီဖြစ်မြောက်ရေးကော်မတီမှဦးကိုကိုကြီးလည်းတက်ရောက်ခဲ့ပြီးမြောက်ပိုင်းဒေသမှာထောက်လန်းရေးလို့ဆိုကာတက်ဖြတ်ခံခဲ့ရတဲ့ကျောင်းသားများမှာထောက်လန်းရေးလုံးဝမဟုတ်ကြောင်းကြာဆုံးကျောင်းသားရဲဝင်များရဲ့နိုင်ငံရေးယုံကြည်ချက်တစ္ဆာတရားများအတွက်အသက်ဖြင့်လဲကအာမခံကြောင်းကြာဆုံးကျောင်းသားရဲဝင်ကိုထွန်းအောင်ကျော်နဲ့ပတ်သက်လို့သူမကြဆုံးမီအချိန်အထိစာဖြင့်ဆက်သွယ်ပြောဆိုခဲ့မှုများအဆရှိတဲ့အကြောင်းအရာများကိုပြောကြားခဲ့ပါတယ်။